နေပြီးတော့နေပြီးတော့မရောက်သေးပြနေပြီးတော့ကတော်တော်နဲ့ဝင်လို့မရဘူးနေပြီးတော့မှကနေပြီးတော့သွားမယ်သွားမယ်ဆိုတာအပေါ်တွေပြောတာနေပြီးတော့တော်တော်နဲ့ဝင်လို့မရဘူးနော်နေပြီးတော့မှတကယ်နေပြီးတော့ခဏလောက်သွားကြည့်လိုက်ဘလို့တွေရှိလဲဆိုတော့နေပြီးတော့ရောက်ပြီလားနေပြီးတော့သွားမှာပါညာဆိုပြီးတော့နေပြီးတော့တော်တော်နဲ့ဝင်လို့မရဘူးကျွန်တော်ဆက်ကစားဘက်ကလိုက်ပြောတော့မဟုတ်ဘူးနေပြီးတော့မှအင်အားကြီးတွေရှိတဲ့ကျွန်တော်တို့ကခြေချင်ပဲရှိတယ်ခြေလင်ပဲရှိတယ်ဒီကောင်တွေမှာကတင်ကားတွေပါတယ်အမှန်ငန်သုံးတဲ့ဟာတွေရှိတယ်ဆိုတော့နေပြီးတော့ပေါ့သေးသေးနဲ့ကျွန်တော်ဝင်လို့မရဘူးခလေးအတွေ့အကြုံနဲ့ကျွန်တော်တို့ပြောလို့မရဘူးနော်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တည်ထူတည်ငောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေ့လာဝေဖန်သုံးသပ်ကြပါခင်ဗျာအားလုံးအထူးပဲကျေးဇူးတင်ပါတယ်ဒီနေ့ဟိုလိုအပ်ချက်လေးပေါ့နော်လိုအပ်ချက်လေးတွေတင်ပြခြင်းလို့ပါလို့လိုအပ်ချက်လေးတင်ပြခြင်းလို့ကျွန်တော်ပြောလာခြင်းဖြစ်ပါတယ်လက်လွှင့်ရခြင်းဖြစ်ပါတယ်ကျွန်တော်ဘိုင်ဘိုင်လိုအပ်လဲဆိုတော့ကျွန်တော်တို့မှာစစ်ကြောင်းမှာကအခုကလူပြောမလဲကျွန်တော်ရှီမာကစံလည်းမရှိတော့ဘူးရိခါပါနော်ရိခါဘက်မှလည်းလိုအပ်တယ်ရိခါဘက်စေဝါဘက်မှလည်းလိုအပ်တယ်စေဝါဘက်မှဆိုရင်အဲကျွန်တော်တို့ငှက်ဖျားစီတွေလိုအပ်နေပါတယ်ငှက်ဖျားစီရဲအခုမိုးရွှင်ကာလလည်းဖြစ်တယ်ကျွန်တော်တို့ချင်းညာလည်းအရန်ကြိုက်တော့ကျွန်တော်မှရဲဘော်တွေငှက်ဖျားဖြစ်ကြရပါနော်ငှက်ဖျားဖြစ်ကြတယ်ငှက်ဖျားဖြစ်ကြတယ်ဆိုတော့အကြောင်ငှက်ဖျားစီလည်းလိုအပ်ပါတယ်လို့နော်ငှက်ဖျားစီလည်းကျွန်တော်လိုအပ်ပါတယ်ရိခါလည်းလိုအပ်ပါတယ်ရိခါကြီးလည်းပြက်ခတ်နေပြီပေါ့နော်ရိခါလည်းလိုအပ်ပါတယ်မိုးတွေကလည်းရွာတော့တောက်လျှောက်ပဲကျွန်တော်ဆိုအမိုးဆိုရင်အခုမလုံဘူးဗျာအမိုးတွေတိတ်မလုံဘူးအမိုးကလေးလည်းလိုအပ်ပါတယ်နောက်တစ်ခုကျွန်တော်ရဲဘော်တရစ်ပေါ့နော်ရဲဘော်တရစ်လည်းရောက်နေပါပြီပေါ့နော်ရဲဘော်တရစ်ကိုကျွန်တော်တို့တနန်းပေးမှုရှိရပါနော်တနန်းကာလာတနန်းပေးမှုရှိရတနန်းပေးမှုအချိန်မှလည်းရဲဘော်တရစ်ရဲ့လိုအပ်တဲ့ခနက်တွေယူနီဖောင်းတွေ equipment တွေအဲ့လားလေးလိုအပ်ပါတယ်ပေါ့နော်အဲ့လားလေးလည်းအခုညတောင်းညင်ပါတယ်အဲကျွန်တော်တို့အခုမစ်ရှင်ပေါ့နော်မစ်ရှင်ကလည်းလုံးမှုရှိတယ်အဲအခုလောစက်မှာကျွန်တော်ခဏညင်နေရတာပေါ့နော်အကြောင်းတစ်ခုရှိလို့ညင်နေရတာအချို့ပြည်သူတွေကတော့ကျွန်တော်တို့ပွဲမဆောက်ဘူးလားပွဲမဆောက်ဘူးလားလို့မေးနေကြတယ်ကျွန်တော်ပွဲမဆောက်ဆိုတာအကြောင်းရင်းရှိပါတယ်ပွဲဆိုတာကလည်းဟိုချက်ချင်းပဲတိုက်လို့လည်းမရဘူးရဲဘော်တယောက်မှာအ ਨੇ ဆုံးမရှိဘူးဆိုရင်ရဲဘော်တုံးမှာជីအတောက်ဆာလာအိတ်နဲ့တဝက်လောက်ရှိမှရှည်ရမ်းမှကောင်းကောင်းတိုက်လို့ရမှာရဲဘော်တယောက်ကနော်ဇာလိုက်တဝက်လောက်ရှိမှရှည်ရမ်းမှကောင်းကောင်းတိုက်လို့ရမယ်ဆိုတော့လက်နဲ့ရင်ကလည်းအလုံးလောက်မရှိကျင်ရကလည်းလုံးလောက်မရှိလူရင်ကရှိပြီးကျင်ရနဲ့လက်နဲ့ရင်ကအလုံးလောက်မရှိတော့လဲကျွန်တော်တို့ရှည်ရမ်းစစ်မြေမှာအလကားအသက်ပေးသွားရတာကြီးလည်းရှိပါတယ်ဆိုတော့အဲ့လိုမျိုးမဖြစ်အောင်လို့ပဲကျွန်တော်ကြိုးစားနေပါတယ်အဲမြို့ပပြည်သူဘက်ကလည်းကျွန်တော်တို့တက်နိုင်သလားပေါ့နော်ပါဝင်ကူညီပေးကြပါအဲကြည်တော့ပိုးပဲတက်နိုင်တက်နိုင်နှစ်တော့ပိုးပဲတက်နိုင်တက်နိုင်ပေါ့နော်ကျွန်တော်ကူညီပေးလို့ရပါတယ်ဒါမှမဟုတ်ရင်လည်းစားနေရိတ်ခါပေါ့နော်စားနေရိတ်ခါလေးလည်းကူညီပေးကြပါလို့ကျွန်တော်မြတ်တရရခင်နေတယ်အဲအလားလေးကျွန်တော်တက်ပြီးတော့ပေါ့နော်အကူညီတောင်းတာပါဆိုတော့ဒီစိတ်မကောင်းတာတွေအများကြီးရှိဗျာစိတ်မကောင်းတဲ့တဲ့ရင်တပုံရှိတယ်ကျွန်တော်တို့အဲမလိုလားအပ်ပဲနဲ့ကျွန်တော်ရဲဘော်တွေမိသွားတာတွေအဲရဲဘော်တွေမိပြီးတော့ဒီသက္ကသရေပေါ့နော်အဲကိုယ်ရင်ပေါင်းတဲ့ဘောဆွဲတွေအောက်ဆွဲတွေကမာတဆင်တိုင်တာတွေနောက်တစ်ခုကျွန်တော်တို့ထပ်ဖို့အချင်းချင်းအားမလားဆင်တယောက်နဲ့တယောက်ဖော်ကောင်းတွေလောက်ကြတယ်တယောက်နဲ့တယောက်ဖော်ကောင်းတွေလောက်ကြပြီးတော့မလိုလားအပ်ပဲနဲ့ရဲဘော်တွေမိတာတွေအဲ့လိုကြီးရှိရပေါ့နော်အဲ့လိုကြီးလဲထပ်ဖို့ချင်းချင်းလဲအဲ့လိုမလောက်ကြပါနဲ့ထပ်ဖို့တွေတုံးနေတူပေါ့နော်စီစီလုံးလုံးရှိကြပါကျွန်တော်တို့ရေဟိုတရားနဲ့တရားမနဲ့ကိုကြပါနဲ့တရားနဲ့တရားရံမလို့ကြပါနဲ့ကျွန်တော်တို့ရဲ့အဓိကစိတ်မြစ်ကဘယ်လဲဆိုရင်ကျွန်တော်တို့ကအာနာရှင်ကိုအမြင့်ပြတ်တော်လံမှုစစ်ဖနက်အောင်မှာကျွန်တော်တို့ရဲ့ generation တွေအဲမနေရဘူးမနော်ကျွန်တော်တို့တက်နိုင်ဒီလောက်ကြိုးစားနေကြတယ်ကျွန်တော်တို့တော်ရဲရဲဘော်တွေလည်းအသက်နဲ့ရင်းပြီးတော့ကြိုးစားနေကြတယ်လို့ကျွန်တော်တို့မိဘပြည်သူတွေကလည်းပဲနေ့မနာညမနာအလုပ်လုပ်ပြီးတော့မှတဆင့်အဲရလာတဲ့ပတ်စံလေးနဲ့ကြိုးပမ်းနေကြရဲဆိုတာကိုလည်းတကယ်ပဲဟိုလေးစားပါတယ်ပေါ့နော်
နေပြီးတော့နေပြီးတော့မရောက်သေးဘူးဗျနေပြီးတော့ကတော်တော်နဲ့ဝင်လို့မရဘူးနေပြီးတော့မှာကနေပြီးတော့သွားမယ်သွားမယ်ဆိုတာအပေါ်တွေပြောတာနေပြီးတော့တော်တော်နဲ့ဝင်လို့မရဘူးနော်နေပြီးတော့မှာတကယ်နေပြီးတော့ခဏလောက်သွားကြည့်လိုက်ဘလို့တွေရှိလဲဆိုတော့နေပြီးတော့ရောက်ပြီလားနေပြီးတော့သွားမှာပါညာဆိုပြီးတော့နေပြီးတော့တော်တော်နဲ့ဝင်လို့မရဘူးကျွန်တော်ဆက်ကစားဘက်ကလိုက်ပြောတော့မဟုတ်ဘူးနေပြီးတော့မှာအင်အားကြီးတွေရှိတဲ့ကျွန်တော်တို့ကခြေချင်ပဲရှိတယ်ခြေလင်ပဲရှိတယ်ဒီကောင်တွေမှာကတင်ကားတွေပါတယ်အမှန်ငန်သုံးတဲ့ဟာတွေရှိတယ်ဆိုတော့နေပြီးတော့ပေါ့သေးသေးနဲ့ကျွန်တော်ဝင်လို့မရဘူးခလေးအတွေ့အကြုံနဲ့ကျွန်တော်တို့ပြောလို့မရဘူးနော်ဆိုတော့ကျွန်တော်မှလည်းအင်အားလို့တယ်ကျွန်တော်မှလူအင်အားလက်နက်အင်အားဆိုတာလည်းကျွန်တော်အပြည့်အစုံလို့ရတယ်ဒါကြောင့်မလို့ပေါ့သေးသေးပုံစံမျိုးနဲ့ခလေးအတွေ့အကြုံနဲ့ကျွန်တော်တို့တွေးပြီးတော့လုပ်လို့မရဘူးပေါ့နော်အခုကျွန်တော်တို့စကမ်းပါပေါ့နော်ရိခါတော့ရိခါလည်းပြက်နေပြီနော်ရိခါလည်းပြက်နေပြီဆန်လည်းပြက်နေပြီနော်ဆန်လည်းပြက်နေပြီရိခါဆန်စီအချုံမုတ်ကျွတ်တွန်နီရိခါဆိုရိခါချပေါ့နော်အလိုက်လည်းပြက်နေပြီဒါကြောင့်မလို့တက်နိုင်တဲ့လောက်ပေါင်ကူညီပေးကြပါလို့မြစ်တာရက်ခန့်ညင်တယ်နောက်တစ်ခုစေဝါးကြီးလည်းပြက်နေပါပြီနော်စေဝါးကြီးလည်းပြက်နေပြီစေဝါးဆိုတာကဘာလဲဆိုတော့ကျွန်တော်တို့အဓိကငှဖျားသေးပေါ့နော်ငါပြားသေးပြက်နေတယ်ငါပြားသေးကြီးကုညီပေးကြပါလို့နိုင်တလောက်လေးဟုတ်ကဲ့မင်္ဂလာပါကိုကြီးမင်္ဂလာပါမိကောင်းလားကိုကြီးထားရတဲ့ကျမကြီးယူဆိုင်တော့မိုးအေးတယ်ကျွန်တော်လည်းအခုမိုးအေးတယ်အခုလိုက်လွင့်နေနေအောင်ကျွန်တော်ရှင်နေကြိုက်နေလိုက်လွင့်နေနေအောင်ကျွန်တော်ရှင်နေကြိုက်ကျမကြီးမကောင်းများကျွန်တော်ရက်တွေနေမကောင်းဖြားကျင်လို့ဖြစ်တယ်အခုတော့အင်ဂျင်လို့ဖြစ်နေအကန်ဒီကမှဆေးတောက်ပြီးတော့ညမအင်ဂျင်လိုဖြစ်နေမိုးမိရဆိုလေနောက်ပြကျွန်တော်တဲတွေကမိုးအောင်မလုံးမိုးမလုံးအခုတော့ဒီမှာမီးတောင်ဒီလိုမျိုးဒီလိုလေးလောက်ရတာအမှပုံမီနဲ့ပုံမီနဲ့ထုံးပြီးတော့ကိုကြည့်သူတွေမမြင်ပါဆိုလို့အဲကြောင့်မို့ကျွန်တော်တို့နေပါကူညီပေးကြပါလို့နော်ဟိုကျွန်တော်လည်းဟိုအဖွဲ့စည်းကဘယ်လိုပြောမလဲသူကအစင်ဟိုစင်မတိုက်ဘူးလားစင်မတိုက်ဘူးလားမေးနေကြတယ်စင်မတိုက်ဘူးလားဆိုခုနကကျွန်တော်ပြောလို့ပဲဟိုကိုရှိမှလက်နဲ့အင်အားပြည့်စုံကျင်အားပြည့်စုံရှိရင်တော့ကျွန်တော်တို့ဖတ်တိုက်လို့ရတော့လက်နဲ့အင်အားလည်းပြည့်စုံမရှိကျင်အားလည်းပြည့်စုံမရှိကျွန်တော်တို့ဘာနဲ့တော့တိုက်ရမှာလဲကျွန်တော်တို့ကဟိုကတော့ကိုပစ္စည်းကိုချုပ်ပြီးတော့သွားတိုက်မှရမယ်ဆိုတော့အကြမ်းမို့ဟိုအဲ့လိုပြောတဲ့လူတွေကြောက်ရောလဲသူတို့လည်းတေချာလာပြီးတော့ကျွန်တော်တို့ရှိူလာတိုက်ဘူးလားအဲမတိုက်သေးဘူးလားမလုပ်သေးဘူးလားမင်းနေကြတယ်ကိုတိုင်အောင်တော့ရေတွင်းတူးနေတဲ့နေရာမှာပါလာအခုမေးတဲ့လူတွေကကိုတိုင်အောင်ရေတွင်းတူးတဲ့နေရာမှာပါလာသူများတွေအကျိုးမနဲ့တူးနေတယ်အပွားရင်ထိုင်ဆောက်ပြီးတော့ဒီရင်ရင်မပြီးသေးဘူးလားမပြီးသေးဘူးလားပြောတော့အလကားပဲလေဒီရင်ရင်မပြီးသေးဘူးလားတူးလို့မပြီးသေးဘူးလားမင်းတို့တူးလာကြာလိုက်တာဆိုပြီးအပေါ်အထိုင်ပြောနေတော့အလကားပဲကိုယ်တိုင်ဝင်တူးလိုက်တယောက်တစ်လက်နဲ့ဝမ်းမီတူးလိုက်တော့အဲ့ဒီရင်ရင်မပြီးပါဘူးလားအဲ့လိုပဲဒီတော်လည်းမပြီးသေးဘူးလားမင်းတို့တိုက်ပွဲမပြီးသေးဘူးလားတိုက်ပွဲကြာလိုက်တာပါဖြစ်တယ်ညာဖြစ်တယ်မပြီးဆုံးနိုင်တော့ဘူးအဲ့လိုပြောနေအလကားပဲကိုယ်တိုင်ဝင်ပြီးတော့ပါဝင်လုပ်လိုက်နိုင်တဲ့ဘက်ကရင်ကိုတက်နိုင်တဲ့ဘက်ကတဲ့င်းပြီးတော့အဖြစ်လကောင်းအဲဘယ်လိုပြောမလဲ PDF တွေကိုအဲရဲဘော်တို့လူတန်းပေးတော့အဖြစ်လကောင်းအဲ့လိုမျိုးလှုပ်လိုက်အဲ့လိုမျိုးလှုပ်လိုက်ရင်မြင်မပြီးဝအောင်လားအခုကအဲ့လိုမျိုးမဟုတ်ဘူးအိုးကိုလည်းတိတိချာလှုပ်တာလည်းမဟုတ်ဘူးအတင်းနေနာမည်တွေလိုခြင်းနောက်တစ်ခုလူတွေကဗာလဲဆိုတော့အရန်အထင်ကြီးလေးစားခန့်ကျင်နေကြတယ်လူတွေကအရန်ထင်ကြီးလေးဘယ်လိုထင်ကြီးလေးစားခန့်ကျင်လဲဆိုတော့တကယ်နာမည်ကြီးတွေနမကြီးစကြောင်းနဲ့နမကြီးတွေမှာသူတို့လှူကျင်ရတယ်နမကြီးတွေမှာသူတို့နမကြီးစကြောင်းနဲ့လှူတယ်နမကြီးရဲ့နေရာလှူတယ်ဆိုရင်အဲသူတို့ကနမရတယ်ဂုံရတယ်ငါတို့ကဘယ်ကိုလှူလိုက်ရတယ်ဘာကိုဖြစ်လိုက်ရတယ်ပြည်နေတဲ့အိုးသွားပြီးတော့ထက်ကတလဲလဲသွားပြေးတော့ရှံကြုံမဲရှိမှာပေါ့တကယ်လိုအပ်နေတဲ့နေရာတွေကိုတကယ်လိုအပ်နေတဲ့နေရာတွေကိုဖြည့်ဆည်းပေးစမ်းမှာဖြည့်ဆည်းပေးအသူတို့လည်းအားတက်တယ်အခုထားပါတော့ကျွန်တော်တို့လိုပဲအဲချို့အဖွဲ့သေးသေးလေးရှိတယ်အစင်မပြေကြဘူးအစင်မပြေကြဘူးအစင်မပြေကြဘူးအစင်မပြေကြတော့ဘယ်သူမှလည်းလူမဲ့လူမရှိဘူးသွားတောင်းတော့လည်းယုံကြည်သလိုမယုံကြည်သလိုနဲ့အဲ့လိုမျိုးပြည်သူတွေက
အဲ့လိုမျိုးလို့တော့တကယ်လုံနေတဲ့လူတွေကြောင့်အရင်ဘယ်လိုပြောမလဲခန်းခတာပါနော်အဲသူတို့လည်းအသက်သေးပြီးလောက်ရတာပဲအသက်သေးလာတကယ်အသက်သေးွားတော့မှာပါဟာသေးွားပြီး RMB ပါဘာညာဆိုပြီးတော့အဲ့လိုလောက်တော့လေအလကားပဲဘာမှသေးွားတော့မှလာပြီးမဆွေးပြနဲ့သေးွားတော့မှလာပြီးမလန်းပြနဲ့မသေးခင်အချိန်တွင်းမှာဟာတိုင်းမီတော့တော်လိုင်းလုတ်ပြီးလက်နဲ့ကင်လုတ်ပြီးဆိုကြတဲ့သူ့ဟာနဲ့သူကအကုန်လုံးအသက်ပေးထားတယ်ယနေ့အခုယနေ့အခုကျွန်တော်လိုက်လွင့်နေတယ်ဩအပေါ်ကဂျုံနဲ့ဤနာကပြစ်ချလိုက်မယ်ကျွန်တော်လိုက်လွင့်နေတာဩခဏလေးတို့ချင်းအသက်ပြောက်သွားပဲဟာပြစ်တယ်နော်ချက်ပြစ်ပြီရောပြစ်ပြီဟဲ့ချက်ဘာလို့ဟာလားအခုတော့ချက်ပြစ်လိုက်ရမယ်အားကြောင့်မကြီးကတိတ်မခွင့်ရဲဘူးတော့ကျွန်တော်လည်းတော်ရဲနေရတာတော်ရဲနေရအဲ့လိုမျိုးတစ်ခုခုစစ်မှာပေါ့ဟိုလူတွေကစစ်မတိုက်ရလို့စစ်မတိုက်ရလို့ပဲပြောတယ်။ဘာကြောင့်စစ်မတိုက်ရလဲ။ဘာကြောင့်မထွက်ရလဲအကြောင်းရင်းမမေးဘူး။ဟာဒီကောင်းနေစစ်မတိုက်လို့မလူဘူး။စစ်မတိုက်လို့မလူဘူးဆိုပြီးတော့ပဲပြောကြ။တွက်ကြည့်လေ။ကျွန်တော်ပြောတာမှားလား။အခုကလူရဲ့ဟောခဏဖြစ်တာပဲ။ဒါကအတန်လေ။ခုနပြလိုက်ရတာကျော်ကောင်းပြီလားကျော်ကောင်းတော့ခဏစကားပြောပြတာလေဒီထားနေကြအောင်နော်ဆက်နေကြည့်ကြပါဦးတော်ဒီဝါကျနေတယ်ဒီချက်ခံရောက်တယ်လို့ကျော်ကောင်းပြလိုက်ဒီဘက်ကိုရောက်တယ်လို့ကွက်တီပဲလို့ကျော်ကောင်းပြနေတော့ချက်ခံတော့ကျော်ရပြီလားအားကြောင့်မို့ကျွန်တော်မှလည်းတကယ်အခက်ခဲဖြစ်နေပါတယ်လို့နော်ကူညီပေးကြပါဟိုစင်မတက်လို့စင်မတက်လို့ဆိုပြီးတော့ဒီကောင်လေးစင်မတက်ရဘူးရှည်တယ်မှမထွက်ရတာရှည်တယ်မထွက်ကောက်ဆိုပြီးတော့မလူရဘူးကျွန်တော်တို့မထောက်ပံ့ကြဘူးအဲ့လိုရှိအဲ့လိုနီဘိန်းနေရာရှိသေးတယ်နဘိန်းနေရာပိန်းတဲ့လူတွေရှိသေးတယ်ဒါစင်မမတက်ကြလကားထိုင်စားနေရဲ့အဲ့လိုနဘိန်းနေရာရှိသေးတယ်ဆိုတော့အဲ့လိုနဘိန်းနေနဲ့ဖတ်ပြောပြပြန်တော့လေအဲပြည်သူကိုပြောပါတယ်ဆိုပြီးတော့ကျွန်တော်ကနင်းတိုင်းအပြစ်တင်ခံရမြန်ရောတော့သူတို့လုပ်ရက်ကတည်းကဟုတ်လားမဟုတ်လားဆိုတော့လေသူတို့ကသူတို့ပြန်မစင်သားဘူးသူတို့ကနာမည်ကြီးတဲ့နေရာတွေမှာထားပါတော့၄-၅သန်းလှူလိုက်တဲ့နာမည်ကြီးတဲ့နေရာတွေ၄-၅သန်းလှူပြီးတော့သူတို့နာမည်ရတယ်ဟာငါတို့ဘယ်နေရာလှူလိုက်တယ်အဲသူတို့ကြီးပဲအကုန်လုံးလှူနေတယ်လို့တကယ်လို့အနေနဲ့ကြာတော့မဖြစ်သေးကြဘူးအားကြတော့ဘယ်လိုလုပ်ကြမလဲဒီတော်လိုင်းကြီးကဘယ်လိုပြီးတော့မလဲဟုတ်ထားပါတော့အခုခင်ဗျားတို့လူတဲ့တဏျာတဲ့စစ်တိုက်သွားမှာလားတဏျာတဲ့အဲ့ဆက်ကားသားတွေကိုနှိဖြက်ပြောတော်လန်သွားမှာလားဆိုနေပါစဉ်းစားကြလိမ့်ကြနေပါစဉ်းစားကြကျွန်တော်လည်းအစဉ်ပြေကြတာမဟုတ်ဘူးကျွန်တော်လည်းအခက်အခဲပေါင်းစုံရှိကြကျွန်တော်မှမဟုတ်ဘူးဒီမြင့်ပေါက်ဆလေးတွေရှိတယ်ပေါက်ဆလေးဆိုတာဘယ်လိုပေါက်ဆလေးဆိုတော့အဖွဲသီးပေါက်ဆလေးရှိတယ်သူတို့လည်းအသက်နဲ့ရင်းမိတိုက်ပွဲဝင်နေကြတာပဲအသက်နဲ့ရင်းမိတိုက်ပွဲဝင်နေကြတာပဲတကယ်တကယ်သူတို့လာပြင်လဲသူတို့လည်းခံရမှာပဲအခုကျွန်တော်တို့လည်းလာပြင်လဲကျွန်တော်ခံရမှာပဲအခုကကျွန်တော်တို့မှသက်ဆောက်ကြည်ကြီးလောက်ပဲရှိတယ်ကျွန်တော်တို့မှရှင်းတန်းထမှုကြည်အင်းရမရှိဘူးအဲဒါကြောင့်မို့ကျွန်တော်တို့ကကြည်ပါလေရိတ်ခါကြည်သွားပြီးဈေးရန်ထွက်ပြီးဆိုကြတဲ့ဒီတိုင်းဖုတ်ဖဆိုပြီးထွက်သွားလို့မရဘူးကျွန်တော်မှကျွန်တော်မှရိတ်ခါလို့တယ်ဗျာကျင်ရလို့တယ်ကျင်ရအလုံးလောက်မရှိဘူးရိတ်ခါရဲဟောတယောက်မှရိတ်ခါအတွက်ရိတ်ခါအရင်အလုံးလောက်မရှိဘူးဆိုရင်ကျွန်တော်ဘာနဲ့သွားပြီးတော့တိုက်ရမှာလဲအဲ့လိုမျိုးရှိရလေအဲ့လိုမျိုးရှိအခုလူတွေကအထင်ကြီးအောင်တသက်ပဲနာမည်ကြီးအောင်တသက်ပဲလူကျင်နေကြတာကျွန်တော်ပြောမယ်နာမည်ကြီးကျင်နေတဲ့အထင်ကြီးကျင်နေတဲ့ဆယ်လီဖြစ်ကျင်နေဆိုရင်တော့ဖင်လန်မီလန်ချောင်းလိုက်အကောင်းပြောတာဖင်လန်လိုက်ဖင်လန်မီလိုက်လွင့်မီလန်ချောင်းလိုက်နာမည်ချင်းချင်းကြီးသွားလိုက်မယ်အာကျွန်တော်ပြောတာအကောင်းပြောပြတာအခုဆိုရင်ကျွန်တော်မှကြည်အိုင်ကွန်ဇက်တွေကျွန်တော်မှမီးမရှိတော့အိုင်ကွန်ဇက်တွေတစ်ခုမှအားမရှိဘူးမီးရလည်းမရှိအဲအိုင်ကွန်ဇက်တွေလည်းအားမရှိအခက်ခဲတွေဘောင်းလုံးနဲ့ကျွန်တော်မှနေရတယ်တကယ်ငါဖျားဖြစ်လိုက်ရဲဘော်တောင်ငါဖျားဖြစ်လိုက်ရဲဘော်တွေငါဖျားဖြစ်လိုက်က
ကျွန်တော်ကရှိတဲ့ဈေးဝါလောက်ပဲကုပေးရငါပြားသေးရမရှိဘူးတော်တော်ချင်းနေဆိုပြီးဆိုရင်ကျွန်တော်ကမျိုးပေါ်တက်ပေါ်ရတယ်ဆိုတော့မိုးကကြွားတယ်မိုးရတော့တဲတွေကမလုံးအလားတွေတိကြလားအလားကြီးကြတော့မတိကြဘူးကျွန်တော်တို့ပြောမယ်ဆိုမယ်လောက်ပဲဖောင်းထူးမှုလောက်ပဲတိကြတယ်ဟုတ်တယ်ခုနကကျွန်တော်တို့စကြောင်းထွက်တဲ့ကစကြောင်းကခန္ဓာချက်ကိုသွားလိုက်တော့ကျွန်တော်မှအိုက်ကပြက်သွားအောင်ပြက်သွားပြီးပြင်ထားရတယ်ပြင်တာကမျိုးပေါ်မှာသွားပြင်ထားရတယ်မျိုးမှာပြင်ထားတော့ကရပြီတဲ့ဒါပေမဲ့လက်ထဲမှာပတ်စံတပြားမရှိဘူးလက်ထဲမှာတပြားမရှိဘူးဟိုအခုတကယ်ကအရေးကြမ်းပြကြည့်လိုက်ရဲဘော်တရားအခုကျွန်တော်ရှိမှမနိုင်တော့ဘူးကျွန်တော်လည်းမကုနိုင်တော့ဘူးဆိုရင်မြို့ဘော်တရားမယ်မြို့ဘော်တက်သွားပြီဆိုတာနဲ့ပတ်စံပေးရပြီပတ်စံပေးရပြီမြို့ဘော်တက်ပြီဆိုတာနဲ့အဲပတ်စံပေးမှုအတွက်ကိုစေဘဝကပေးရတယ်မြို့ဘော်မှာအလကားမကုပေးဘူးအလကားမကုပေးစေဘဝကပေးရတယ်အဲ့အတွက်ကျွန်တော်မှပတ်စံလည်းမရှိဘူးအဖကအဖေဘကမရှိဘူးဗျာအဆင်မပြေဘူးဒါကြောင့်မို့ကျွန်တော်တို့လည်းနိုင်တလောက်လေးပေါ့နော်တက်နိုင်တလောက်လေးကူညီပေးကြပါလို့ကျွန်တော်တို့ Freedom Fighter Page မှာလည်းတွားကူညီလို့ရသလိုကျွန်တော်ရဲ့ချက်ပေါက်မှာလည်းလာပြီးတော့ကူညီလို့ရပါတယ်ဟိုကိုနိုင်တလောက်ဟို900ပဲတနိုင်တစ်ထောင်ပဲတနိုင်ပေါ့နော်လာရောက်ကူညီပေးကြပါကျွန်တော်ကတော့ဟိုဘလောက်လူပေးပါဘလောက်လူပေးပါမပြောဘူးနောက်တစ်ခုကျွန်တော်ရှိ ው လည်းလာလူပါဆိုပြီးတော့ကျွန်တော်ဖိတ်မခေါ်ဘူးတကယ်ကကိုယုံကြည်ခဲ့တဲ့ဆိုရင်ကျွန်တော်ယုံကြည်တယ်ဆိုလာလူပေးပါမယုံကြည်ဘူးဆိုရင်မလူပါနဲ့နောက်တစ်ခုကျွန်တော်တို့လုပ်နေတဲ့ဟာတွေကလည်းဟုတ်ကဲ့ကိုကြီးကျေးဇူးပါဟိုအခုကကျွန်တော်ပြောရမယ်ဟိုကျွန်တော်လုပ်နေတယ်ဆိုတာလေကိုကျိုးတက်တစ်ခုမှမရှိဘူးကျွန်တော်တို့လုပ်နေတာကိုကျိုးတက်တစ်ခုမှမရှိဘူးကျွန်တော်တို့လာတာမရထားဘူးကျွန်တော်လာတာဘလူးမန်ပေးတော့အခုကျွန်တော်တို့ထမင်းစားနေတယ်ပြည်သူကြွေးတဲ့ထမင်းကိုကျွန်တော်စားနေတယ်ပြည်သူပေးတဲ့ရိတ်ခါနဲ့ကျွန်တော်စားတော့နေရတယ်ကျွန်တော်မှလာတာမရှိဘူးနော်အခုဒီလိုယူနီဖောင်းတွေဝတ်ကြတယ်ပြည်သူပေးလို့ဝတ်ကြတယ်မှဒီလိုပါဝါဘန့်အဲ့မှာပါဝါဘန့်ဒါပြည်သူလူသားရဲ့ပါဝါဘန့်နော်ကျွန်တော်မှဖုန်းကမရှိပါဝါဘန်အားမရှိဆိုပါဝါဘန်အားမဝင်နိုင်ကိုပိုင်ပစ္စံနဲ့ဘာတစ်ခုမှမရှိဘူးအဲ့လောက်လိန်စားတယ်လို့ပြောသေးရဆိုအဲ့ပြောတဲ့ပါဇက်တွေလေပါအိုက်ပဲရချင်တာလို့ပြောတဲ့ပါဇက်တွေလိန်စားရလို့ဘိုးဆိုမဲ့ဘိုးကမလုံနဲ့ဘလို့အိမ်မှာတော့လို့မိုးရွာနေလာတာနေမို့ဘိုးကြီးကသူတည်းနေလာအိမ်ရမလားလို့អော်လို့နေแกมูอ่ะไม่ลงนะกูเนี่ยลาไอ้พวกกูแต่มูอ่ะไม่ลงกูช่วยๆนี่มากูก็ก้าวนี่อ่ะอะล่ะโหน้องมาป่ะเนาะตะแกอคักแกขึ้นนี่บาเลยลูกอคักแกขึ้นเนี่ยตัวจําไม่รู้กูญีต้องน่ะบาวายวงมีกูญีไปจ้ะบาป่ะเนาะกูนายอ่ะนายตะลောက်เลยป่ะตะนายตะลောက်เลยป่าวกูญีไปจ้ะบาลูกเนาะเราก็เลยဟိုအတက်နဲ့ခန္ဓာရင်းပြီးတော့ကျွန်တော်လည်းတိုက်ပွဲဝင်နေရတာတဲ့ချိန်ပါဖြစ်မလဲမသိဘူးဆိုတော့ဟိုစကားစားကိုတော်လမ်းမယ်ဆိုရင်တယောက်နဲ့တယောက်လိုင်းမဝိုင်းမယ်မတော်လမ်းမဲ့ဟုတ်ဒီလိုင်းမဝိုင်းမယ်မတော်လမ်းပါနဲ့မြေပြောင်းနေဒီလိုက်မော်ပဲမတော်လန်နဲ့ကိုနိုင်တလောက်ကိုတက်နိုင်ရဲ့ဘက်ကရင်ပေါဝင်ပြီးတော့တော်လန်ဟိုကကျွန်တော်ကြည့်လိုက်တိုင်းအာဟိုလူနဲ့ပြဿနာတက်လိုက်ဒီလူနဲ့ပြဿနာတက်လိုက်ဟိုထောက်ဖို့ကြီးတရားအချင်းချင်းစမန်ခုတ်လိုက်နေစကားစားတော့ပြောနေလောက်ပြီစကားစားတော့တော်တော်ပြောနေလောက်ပြီအဲ့လိုမျိုးစမန်ခုတ်နေရမယ့်အချိန်မဟုတ်တော့ဘူးကျွန်တော်တို့ဒီချိန်ကာလစမန်ခုတ်ရမယ့်အချိန်မဟုတ်တော့ဘူးအာတူးနဲ့တူးဖေးမကူညီတရားအစင်မပြေတရားကူညီအဲ့လိုမျိုးတွားလာမယ်အချိန်ဖြစ်နေပြီး
ကျေးဇူးတင်တယ်ကျွန်တော် like လည်းအကြိုက်လွန်းလို့မရပါတော့ကျွန်တော်လည်းနေသိမ့်မကောင်းလို့ကျေးဇူးပါကိုရထားခွေးထားရတဲ့ကျေးဇူးပါကိုကိုကြီးလည်းအစံပြေဆိုတာသိတယ်ဆိုတော့ဟိုကျွန်တော်လည်းနေရသိမ့်မကောင်းတော့မိုးရေးတော့အစားလည်းတောက်တဲ့ဆိုင်ရသိမ့်မကောင်းဆိုင်ရသိမ့်မကောင်းတော့ကျွန်တော်လည်းစေးုံခဏခဏတက်နေရစင်းခဏခဏတက်နေရစင်းခဏခဏတက်တော့စိတ်လည်းအစင်ပြေတော့ဗောနော်စင်းုံမှာလည်းအကျွေးတွေများနေပြီဒီခေါက်သွားတက်ရင်တော့စင်းုံကလက်ခံတော့မှာမဟုတ်တော့ဘူးဆိုတော့ like လေးဗောနော်ဒီညနားပြသေးကျွန်တော်နေမကောင်းတဲ့ကြားရဗောနော်တကယ်ခက်ခဲဖြစ်နေလို့ကျွန်တော်ရိတ်ခါတွေတော်တော်ခက်ခဲဖြစ်နေတယ်အဲဆေးဝါးလည်းတော်တော်ခက်ခဲနေပြီနော်အဓိကတော့ဆန်မရှိတော့ဘူးကျွန်တော်ဆန်နေကုန်နေပြီဗောနော်ဆန်နေကုန်နေပြီဒါကြောင့်မလို့အဲရိတ်ကဆန်ရောနော်လိုအပ်နေပါပြီလို့နော်အဲတူးနဲ့တူးတက်နိုင်တလို့ဆန်တဲ့အိတ်ကိုဘက်800လောက်ရှိရဲ့ဆန်ချမ်းဆန်ချမ်းတဲ့အိတ်ကိုဘက်800ရှိပါတယ်အဲတက်နိုင်တလို့နိုင်တလို့လေးလူတန်းပေးကြပါလို့နော်ဆန်တဲ့အိတ်ကိုဘက်800ရှိပါတယ်စီတဘုံကိုစီတဘုံကိုပထမငါတို့ဝယ်ပါအခုကဝယ်စားနေရတယ်ဝယ်စားနေရတဲ့ပုံစံဖြစ်နေပြီခုကဘာမစို့ဝယ်စားဟိုဘယ်လိုပြောမလဲတိတ်လည်းအလူမခံကျင်တော့လိုက်ဝယ်စားနေရအားလည်းအားနာလေးကြည့်သူဒီတဲတော့ပြန်ကြလာတယ်ဟုတ်ဆယ်မင်းအဲကျေးဇူးပါညီမလေးเนาะလက်ဖြန်2000လွဲပြီမယ်ရောက်တာပေါ့အရှင်အဲနဲ့ကျေးဇူးပါကျေးဇူးရမ်းတင်တယ်တကယ်အခက်အခဲဖြစ်နေရပါတော့ကျွန်တော်လည်းတော်တော်အခက်အခဲဖြစ်နေရစားမိုးဝအစစေဝါအစကျင်အစတော်တော်အခက်အခဲဖြစ်နေရဒါကြောင့်မလို့နိုင်တော့လို့ကူညီပေးကြပါလို့ပြင်မြင့်တာရခံနေပါတယ်လို့နော်အားလုံးပဲဒီလိုထွေးထွေးလေးအိတ်ကြပါလို့နော်မိုးတွေကရွာတယ်မိုးတွေကရွာတော့အစံပြူချင်းတွေကကြိုက်တယ်ကျွန်တော်ရှိမှလည်းချင်းကြိုက်တယ်ချင်းလူသေးလေးနဲ့ခဏပဲပြင်ပြန်ကြိုက်တာပဲချင်းအကိုက်လိုက်ချိုးအကိုက်လိုက်နေခေါင်းနေရလေရာအာနာလေသူများလူလိုက်လွင့်တဲ့အခါကျရင်အခန်းထဲမှာတိုက်လုံခန်းထဲမှာအေးစစ်စစ်လိုက်လွင့်လို့မရဘူးကျွန်တော်မှဒီရမှာဆိုတော့ချင်းအကိုက်ချိုးအကိုက်နေဆိုတော့ဒီလိုက်ကူဒီမှာပဲခဏနောက်ကွင်းပြီပါကျွန်တော်လည်းကျမ်းမာရေးတိတ်မကောင်းလို့ပါနော်ကျေးဇူးတင်ပါတယ်အားလုံးပါလာလောက်ပါပါလောက်ညလေးဖြစ်ကြပါစေနော်